ဟုတ်ကဲ့ပါတကယ်ဟိုဒါကရင်းနှီးကမှန်သောစကားပါမနေ့ကဒီပွဲအတွက် meeting လုပ်ကြရတယ်ပေါ့เนาะကန်ဆာမဲ့ဖွင့်ပွဲအဲလုပ်ပေးမယ်ပြောတဲ့အတွက်ဒီလိုအခက်အခဲတွေကြားတဲ့ကအမျိုးမျိုးသောအခြေအနေတွေကြားတဲ့ကနေပြီးဆိုတော့ထက်ကတော့အခက်အခဲတွေကြားတဲ့ဒီပွဲကိုဖြစ်အောင်စီစဉ်ပေးရဲအဲ့ခါတော့အမားရွေးလေးရှင်လဲနားလဲပေးဖို့လဲထထုတ်လဲဆိုတော့ကိုစားလဲတောင်းပန်နေပေါ့เนาะကန်ဆာမဲ့ဖွင့်မယ်ပြောပြီးတော့အခက်အခဲရရှိလို့မဖွင့်ပဲနောက်တစ်နှစ်ကျော်ပါလို့လဲအစီအမပြေအတွက်ဒီပွဲလေးကိုလုပ်ရတယ်အဲ့ချိန်မှာဒီရေပေးတဲ့ပြည်သူတွေနဲ့ဒါတနင်္ဂနွေလုံးဒီပြဿနာကိုကြုံတွေ့နေရတဲ့အချိန်ဒီကပ်ဘေးကိုခန်းစားနေရတဲ့အချိန်မှာပါပြိုင်နဲ့အချိန်နဲ့တပြေးညီပေါ့ပွဲလုံးနေတဲ့အချိန်နဲ့တပြေးညီကိုနောက်ထပ်ဟိုအလုပ်တွေချုပ်မအားတဲ့ကြားတဲ့ဟိုဒီတည်ငြိမ်ကြကြချင်းညရင်းချင်းမိုးမလင်းခင်မှာပဲဟိုအဖွဲတွေအဖွဲတွေအဖွဲအများကြီးနဲ့အမ်ဂျွာပေါင်းလေးရွာကိုလူခဲ့ရဆိုတဲ့တည်ငြိမ်ပေါ့နော်သိန်း900နေစပြီးမတည်ပြီးလူရပြီးရင်နောက်ထပ်သိန်း1000ထပ်ပြီးတော့ဖုန်းဆက်လာတဲ့မီတင်လုပ်နေတဲ့အချိန်မှာဟိုဘက်ကလည်း comment တွေတခုလူရဆိုတဲ့အချိန်မှာ post မှာတင်တဲ့အခါကျတော့ comment တွေကထိုးပြီးတော့ဘယ်ရွာတွေမှာလိုပါတယ်ဘယ်မြို့တွေမှာလိုပါတယ်ဆိုတော့တည်ငြိမ်ထက်တက်တယ်ဆိုတဲ့အချိန်မှာအလူရေဆက်ကလုံးဝလက်နဲ့မကွာဆက်ပြီးတော့နောက်တစ်နေရာ okay လိုရဆိုတဲ့နေရာတိုင်းကိုထပ်လူချင်တဲ့စိတ်နဲ့ထပ်ပြီးနောက်1000ထပ်တိုးတယ်ထပ်ပြီးလဲဆက်ပြီးတော့အလူကထပ်ပြီးတော့ဆက်ပြီးတော့တိုးနေမယ်လို့လည်းထပ်ယုံကြည်ပါတယ်ရှင်တကယ်လိုအပ်တဲ့နေရာတွေကိုထိထိမိမိရောက်အောင်လုပ်လဲဆိုတော့ထပ်ကနေပြီးတော့ဝန်ထမ်းတွေကကိုရင်ကိုကြစရာထက်တဲ့လူတွေအကုန်လုံးစုပြီးတော့ပေါ့နော်စုစုပေါင်းခုဆိုဝန်ထမ်းအယောက်60နဲ့ကားအစီး20နဲ့သွားနေရလို့လည်းကြားပါတယ်ကိုရင်ကိုကြလက်ထဲကိုထည့်ပြီးတော့လူနေရလို့လည်းသိရတဲ့အတွက်ကြောင့်မလို့တကယ်ကိုဝမ်းသာပြီးပြရတဲ့ပုံလေးတွေကတော့ပြည်သက်တွေလည်းမြင်ပါပါ page မှာအများကြီးပဲတင်တာဆိုတော့လေဒါတွေအားလုံးကလည်းဆွဲတဲ့ကိုအစီအစိုက်အားပေးခဲ့ကြတဲ့ customer တွေရဲ့ဒါအားပေးထားတဲ့အကျိုးမြတ်တွေနဲ့ဒါလှူတာဖြစ်တဲ့အတွက်ကြောင့်မလို့ customer တွေရဲ့အလူလည်းပါတယ်အခုသူလည်းပါပါတယ်လို့အဲ့တော့အရင်ဝမ်းသာပြီးဖြစ်ရပါတယ်ရှင်မောလင်းလင်းချာကြာလိုက်ရတဲ့ပတင်းစောကြောင့်ငါဟာ one ever